တောက်ကြနေညနေပိုင်းဒီနောက်ဆုံးရသတင်းတွေအရကမ္ဘာတစ်ဝက်မှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုကြောင့်သေဆုံးသူ2869ဦးရှိပြီးယောဂပိုးကူးစက်ခံရသူ13000ကျော်ရှိသွားပြီဖြစ်ပါတယ်။အာဖရိကတိုက်ကနိုင်ဂျီးရီးယားနိုင်ငံမှာပထမဆုံးကိုရိုနာယောဂကူးစက်မှုတစ်ခုတွေ့ရှိခဲ့ပြီးဒါဟာဆဟာရာအောက်ပိုင်းအာဖရိကနိုင်ငံတွေထဲမှာပထမဆုံးယောဂဖြစ်ပွားတဲ့နိုင်ငံဖြစ်လာပါတယ်။အလားတူပဲဘီလာရုစ်နဲ့အဇာဘိုင်ဂျန်နိုင်ငံတွေမှာလည်းပထမဆုံးကိုရိုနာဗိုင်းရပ်စ်ပိုးရှိသူတွေကိုမနေ့ကတွေ့ရှိခဲ့ကြပါတယ်။ဂျပန်နိုင်ငံမှာ Diamond Princess အပျော်စီးသင်္ဘောပေါ်မှာလိုက်ပါခဲ့တဲ့ခီးတယ်တွေကဗြိတိန်နိုင်ငံသားတဦးကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရမှုကြောင့်သေဆုံးပြီးဒီယောဂါကြောင့်သေဆုံးတဲ့ပထမဆုံးဗြိတိန်နိုင်ငံသားဖြစ်လာပါတယ်။ဂျပန်နိုင်ငံဟော့ကိုက်ဒိုကျွန်းမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့နေတာကြောင့်မတ်လလယ်လောက်ထိအရေးပေါ်အခြေအနေဖြစ်သတ်မှတ်ကြောင်းမနေ့ကကြေညာလိုက်ပါတယ်။အီတလီနိုင်ငံကပြန်လာတဲ့သူ2ဦးမှာကိုရိုနာဗိုင်းရပ်စ်ပိုးတွေ့ရှိရပြီးတဲ့နောက်မက္ကဆီကိုနိုင်ငံမှာလည်းပထမဆုံးကိုရိုနာဗိုင်းရပ်စ်ရောဂါပိုးဖြစ်ပွားနေကြောင်းမက္ကဆီကိုကျန်းမာရေးဝန်ကြီးဌာနကမနေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရသူ650ထိရှိသွားပြီဖြစ်တဲ့အီတလီနိုင်ငံမှာဒီဗိုင်းရပ်စ်ပိုးဟာဇန်နဝါရီလလလယ်လောက်ခရဲကစပြီးရက်သက်တစ်ပတ်တော်တော်ကြာအောင်အာဏာပိုင်တွေမသိရှိဘဲပြန့်နှံ့နေခဲ့တာလို့အီတလီကျန်းမာရေးသုတေသနဌာနတစ်ခုကထုတ်ပြန်လိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့နေကြောင်းပြီးခဲ့တဲ့အပတ်ကမှစတင်တွေ့ရှိခဲ့တဲ့အီရန်နိုင်ငံမှာထိပ်တန်းအစိုးရတာဝန်ရှိသူတွေအပါအဝင်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရသူ388ဦးရှိသွားပြီးယောဂပိုးကြောင့်သေဆုံးသူ38ဦးရှိသွားပြီဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးစတင်ကူးစက်ပြန့်နှံ့ခဲ့တဲ့တရုတ်နိုင်ငံမှာယောဂပိုးထိန်းချုပ်နိုင်မှုတင်းကျပ်တဲ့စစ်ဆေးထိန်းချုပ်မှုတွေလှုပ်ဆောင်ခဲ့တယ်လို့ပြောအခြားယောဂပိုးပြန့်နှံ့နေတဲ့နိုင်ငံတွေမှာအလားတူလိုက်လုံနိုင်တဲ့အခြေအနေမရှိသေးဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကမနေ့ကပြောလိုက်ပါတယ်။အမေရိကန်နိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ပိုးပြန့်နှံ့မှုတွေအတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့စာတင်ကြောင်းတွေမှာသွားဖို့ရှိတဲ့ပြပခီးစဉ်တွေဖျက်သိမ်းတာအွန်လိုင်းကနေစာတင်ကြတာနဲ့ပုံမှန်ကျောင်းလာဖို့မလိုဘဲကျောင်းခေါ်ချိန်ပြည့်မီအောင်လှုပ်ဆောင်ပေးတာတွေစတင်ပြုလုပ်နေပါတယ်။တစ်ချိန်တည်းမှာပဲအမေရိကန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးစစ်ဆေးဖို့လုံလောက်မှုမရှိတာကြောင့်တရားဝင်စစ်ဆေးတွေ့ရှိမှုမရှိသေးတဲ့ဗိုင်းရပ်စ်ပိုးကူးစက်ခံရသူတွေအများအများရှိနေနိုင်တယ်လို့အမေရိကန်ကျန်းမာရေးဌာနကထိပ်တန်းတာဝန်ရှိသူတဦးကပြောဆိုလိုက်ပြီးယောဂပိုးပြန့်နှံ့မှုအပေါ်မှာဒေါ်နယ်ထရန့်အစိုးရရဲ့တုတ်ပြန်ဆောင်ရွက်မှုအပေါ်ဝေဖန်လိုက်ပါတယ်။ကမ္ဘာတစ်ဝက်မှာကိုရိုနာဗိုင်းရပ်စ်ပိုးပြန့်နှံ့နေတဲ့နိုင်ငံပေါင်း60နီးပါးရှိလာပြီဖြစ်တဲ့အတွက်ကမ္ဘာနိုင်ငံအသီးသီးမှာငွေကြေးဈေးကွက်နဲ့စီးပွားရေးလုပ်ငန်းတွေကိုထိခိုက်မှုပိုများလာနေပါတယ်။နယူးယောက်မြို့ Wall Street Stock ဈေးကွက်မှာ2008ခုနှစ်နောက်ပိုင်းအနှိမ့်ဆုံးအဖြစ် Stock Share ဈေးနှုန်းတွေ300ခန့်နှုန်းထိကျဆင်းသွားပါတယ်။အခုချိန်မှာယောဂစတင်ဖြစ်ပွားတဲ့တရုတ်နိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မြန်မာနဲ့လာအိုနိုင်ငံတွေနဲ့အင်ဒိုနီးရှားလိုတရုတ်ခီးသွားတွေဝင်ထွက်မှုများပြားတဲ့နိုင်ငံတွေမှာတရားဝင်ထုတ်ပြန်မှုကယောဂဖြစ်ပွားမှုတစ်ခုမှမရှိသေးတာဟာတန်တရားဖြစ်စရာပဲလို့ပြည်သူ့ကျန်းမာရေးပညာရှင်တွေကပြောလိုက်ပါတယ်။ဒီနိုင်ငံတွေမှာအာဏာပိုင်တွေမသိရှိဘဲယောဂပိုးပြန့်နှံ့နေတာဖြစ်နိုင်တယ်လို့ Harvard Tech သို့ပြည်သူ့ကျန်းမာရေးဌာနကသုတေသူတွေရဲ့လေ့လာသုံးသပ်ချက်မှာဖော်ပြထားပါတယ်။